အားလုံးလေးစားပါတယ်ဟိုကြောက်ဖြူကစားရဆိုကြောက်ဖြူအကြောင်းပြောပါမယ်နော်ကြောက်ဖြူမှာတော့ကျွန်တော်တို့တရုတ်ကကျွန်တော်ဒီစေဆိုးကလက်ထက်မှာလုပ်ခဲ့တဲ့ကျွန်တော်တို့ gas pipeline တစ်ခုပေါ့လေနောက်အခုဒီ democracy ဆိုကလက်ထက်မှာပဲအကောင့်တွေပေါ်လာတဲ့အဲကျွန်တော်ရေနံ pipeline နှစ်ခုရှိတယ်ပေါ့အဲနှစ်ခုနဲ့ပတ်သက်ပြီးတော့လူတုရဲ့အမြင်ကိုတော့တူတူပြောရင်တော့လူတုဟာဘာမှခံစားခွင့်မရဘူးနော်အဲ့တော့တရုတ်ပြည်ဘက်ကတော်တော်ဆိုးဆိုးဝါးဝါးကြီးလွန်တဲ့အမှားတွေရှိပါတယ်အဲ့တော့ခုနကဒေါ်နန်းခမ်းအေးတို့နော်ဒီမှာရောက်တာဝင်းမျိုးသူတို့တော်တော်တွေ့ကြုံတော့ပြောခဲ့ပါအဲ့တော့ရခိုင်အတွေ့အကြုံကိုသင်္ကန်းကထုတ်မယ်ဆိုတော့ကျွန်တော်တို့မလေးမစားလုပ်တယ်ပေါ့နော်အာမနာဘူးနော်ခရိုင်ပြောနေရင်ဒီပြောရင်ရိုင်းဆိုင်တယ်ရိုင်းဆိုင်ရင်၃ရက်ကိုကျွန်တော်တွေ့ရတယ်နော်အဲ့မလေးမစားလုပ်တာနံပါတ်1ကပါလဲဆိုတော့အဲ့တရုတ်တာဝန်ရှိတဲ့လူတွေတရုတ်ကုမ္ပဏီတွေဟာဒေသခံပြည်သူတွေကိုမလေးစားဘူးနံပါတ်2ပတ်ဝန်းကျင်တဘာဝတရားကိုမလေးစားဘူးနံပါတ်3လူသားတွေခံစားခံတဲ့အလုပ်သမားတွေခံစားခွင့်ခံစားထိုက်တဲ့ဒီနိုင်ငံတကာစံနှုန်းတွေကိုမလေးစားဘူးအဲ့ဒါကျွန်တော်ပြီးကင်းမှလည်းပြောခဲ့ပါတယ်ဘာမှအပြောင်းလဲမရှိဘူးเนาะနောက်တစ်ခုကအဲ့ဒေသမှာအဲ့လုပ်ငန်းကြီးတွေလုပ်တယ်ဆိုတော့ကကြတော့နိုင်ငံတကာစံနှုန်းက corporate social responsibility ပေါ့လေအဲ့ဒေသတွေရဲ့ဖွံ့ဖြိုးတိုးတက်မှုလူတွေရဲ့ဖွံ့ဖြိုးတိုးတက်မှုလျှက်စစ်မိလမ်းပန်းဆက်သေးပညာရေးဘာမှတောင်းမယူဘူးအဲ့တော့ဒီတရုတ်လာတဲ့စီမံကိန်းတွေဟာဘာမှကောင်းကျိုးမင်္ဂလာကိုယူမလာတာကိုကျွန်တော်တွေ့ရတယ်နော်အဲ့တော့ဒါကြောက်ပြကြောင်ပြောတာပါကြုံကြိုက်လို့ဒီမှာကျွန်တော်ပြောတဲ့တယ်ထင်လို့ပေါ့ဗျာသူဟိုတရုတ်ဟိုဒီတရုတ်ခေါင်းဆောင်တွေရဲ့သဘောတော့လေကျွန်တော်နည်းနည်းကြုံကြိုက်လို့ပြောပြရင်နော်တရုတ်လို့ပြောရင်တရုတ်ကတော့ကျွန်တော်ကတရုတ် policy maker တွေပေါ့ခေါင်းဆောင်တွေအဲ့တော့ခေါင်းဆောင်တွေကကူမင်တန်ပဲဖြစ်ဖြစ်ကွန်မြူနစ်ပဲဖြစ်ဖြစ်နော်ဒီမိုကရက်ပဲဖြစ်ဖြစ်ဘာဖြစ်ဖြစ်သူကတကယ် nationalist တွေပဲမော်စီတုံးလည်း nationalist ပဲမော်စီတုံးကပြောတယ်သူကကွန်မြူနစ်ဒါပေမဲ့ကွန်မြူနစ်တယောက်ဟာ national အမျိုးသားရေးဝါဒီတယောက်လည်းဖြစ်တယ်နိုင်ငံတကာဝါဒီတယောက်လည်းဖြစ်တယ်ဒါပေမဲ့ကြုံလို့ရှိရင်မော်စီတုံးလည်း nationalist ပဲကျွန်တော်ရုရှားနဲ့ပြဿနာဖြစ်တယ် BN နဲ့ပြဿနာဖြစ်တယ်သူ nationalist mindset နဲ့ဖြစ်တာပဲအဲ့တော့သူတို့ကမော်စီတုံးက1949မှာတရုတ်ပြည်သမ္မတတရုတ်ပြည်လွတ်မြောက်တော့သမ္မတနိုင်ငံထောင်တော့ငါတို့တရုတ်တွေမတ်တက်ရက်လိုက်ပြီပေါ့နော်49မှာ2000သူ Chinese Drain မှာ2049ဆိုတာတရုတ်ပြည်လွတ်မြောက်ပြီးတော့အနှစ်100မြောက်ကျွန်တော်ထင်တယ်အဲ့အနှစ်100မြောက်မှာအခုရှိတဲ့တရုတ်တော်လိုင်းဒီတရုတ်ခေါင်းဆောင်မျိုးဆက်တွေကသူတို့မတ်တက်ရက်ဝင်တယ်မကဘူးကဘာကြီးကမှကဘာကြီးကိုငါတို့စိုးမိုးပြီဆိုတဲ့ mindset နဲ့သူတို့လုံတာနော်အရင်တော့တကယ်စင်းစင်းရဲရဲကကြီးဆိုင်တဲ့ခါမှာတရုတ်တွေစုပ်စုပ်ပြက်ပြက်လာပြီးတော့တကယ်တရုတ်တွေကတော့လူတော်တွေပါသူတို့ civilization လည်းကြီးတယ်အဲ့တော့ခေါင်းဆောင်တွေကလည်းဇာတိပုံညာကုန်းမာနအရင်မြင့်တယ်အဲ့တော့တရုတ်တွေကအရင်ရှင်းရှင်းတယောက်တရုတ်ပြည်ဟို19ရာ20ရာစုအစပိုင်းမှာဗမာပြည်နေရာအနှံ့ကိုရောက်လာတဲ့တရုတ်တွေဟာပတ်စံလန်ချမ်းသာတော်တယ်သားသမီးတွေလည်းပညာတော်ကြတယ်ပညာတတ်ကြတယ်အဲ့တော့သူတို့ရဲ့ mindset ကအဲ့လိုပဲကဘာကြီးကိုစိုးမိုးဖို့ဆိုတဲ့ mindset ကြီးနဲ့လှုပ်လာတာအဲ့တော့ BRI ဆိုတာလည်းအဲ့ဒီဟာကြီးရဲ့ mechanism တစ်ခုပဲအဲ့တော့အဲ့ mechanism ဟာကျွန်တော်တို့ဗမာပြည်ကိုဝင်လာတဲ့ခါမှာဘာကိုခံရတဲ့ resist လုပ်မလဲကျွန်တော်တို့တိုင်းပြည်ကြီးမှာလည်းပြည်တွင်းစစ်ကလည်းဖြစ်တယ်လူမှုစီးပွားကလည်းမတိုးတက်ဘူးတရားဥပဒေစိုးမိုးမှုလည်းမရှိဘူးကျွန်တော် ethically corruption တွေကအရင် paralyze ဖြစ်နေတဲ့အချိန်မှာကျွန်တော်တို့ဘယ်လိုရင်ဆိုင်ရမလဲဒါတမျိုးသောလုံးနဲ့ဆိုင်တယ်အဲ့တော့ကျွန်တော်ဒီလာတဲ့ BRI ဟာကောင်းသောလာခြင်းလားเนาะကျွန်တော်ဒီမှာကြုံရလို့နဲ့ပြောရမယ်เนาะကျွန်တော်ဆရာများတင်းဘာသာပြန်တဲ့ morning deluxe ဆိုတဲ့စာအုပ်တို့ရှိပါဒီမြင့်တဲ့ပေါ့เนาะအဲ့တော့ဒီမြင့်တဲ့ကတော့ဒုတိယအကြိမ်လာတော့မယ်ပထမအကြိမ်ဒီမြင့်တဲ့ဟာ1966ပတ်ဝန်းကျင်မှာကမ္ဘာဒေါ်လာရင်းတစ်ခုရဲ့ဘိုးရှင်းမှာပီကင်းဖြစ်ရမယ်ဆိုတဲ့စိတ်ဓာတ်နဲ့နိုင်ငံတကာဒေါ်လာရင်းအကုန်လုံးကိုတရုတ်ကထောက်ခံခဲ့တယ်မအောင်မြင်ခဲ့ဘူးမော်စီတုံးလက်ထက်မှာဒုတိယအကြိမ်ဒီမြင့်တဲ့လာတော့မယ်အဲ့လာတဲ့ဒီမြင့်တဲ့ဟာကျွန်တော်တို့မြန်မာနိုင်ငံအတွက်မြင်းနူးဩဇာတွေနဲ့ရေရှိုးတွေကိုယူဆောင်လာမလားဆူနာမီကြီးဝင်သလိုဝင်ပြီးတော့ဗမာလူဖွဲ့စည်းကြီးဟာတခါတည်းပြောင်းလဲသွားမလားဆိုတာတော့ကျွန်တော်တို့စဉ်းစားရမယ်ကြီးမားတဲ့စိန်ခေါ်မှုပဲအဲ့ဒီစိန်ခေါ်မှုထဲမှာကျွန်တော်တို့ကမစိုးမပူလေးဟွာလေးစားမလားဒီဟာစားမလားဆိုတာထက်ကျွန်တော်တို့ဒီနိုင်ငံကြီးကိုဒီအမျိုးသားနိုင်ငံကြီးပြည်ထောင်စုကြီးကိုတရုတ်ကိုကြမ်းကြမ်းခိုင်ဖို့အတွက်ကျွန်တော်နိုင်ငံရေးရဘယ်လိုပြင်ဆင်မလဲကျွန်တော်တို့ဒီကိုသိန်းတောင်းပြောဆိုဥပဒေကြောင်းဘယ်လိုပြင်ဆင်မလဲအဲ့လိုပြင်ဆင်မှုမရှိဘဲနဲ့ဟာကျုပ်တွေလာရင်လည်းကောင်းတာပဲဟာလာရင်ကောင်းပါပေါ့ငါတို့လည်းစားတော့မယ်ဟာမဟိုဒီကြောက်တဲ့လူကတော့ကြောက်တယ်ဒီမှာကြုံရက်လို့ကျွန်တော်တခုပြောပါမယ်ကျွန်တော်တရုတ်ဒီမန္တလေးကြောင်ပြောကျင်လို့ပါကျွန်တော်တို့အမှန်တန်လေးစားတဲ့ရှစ်ခင်လေးရတဲ့ဆရာမကြီးတော်မှာကအကာဆိုရဲ့စာဝဘာသာပြန်ခဲ့တယ် on the other side of the river အရင်လှပါတယ်ဘွာရှင်းမတူသေးတရုတ်ပြည်ကျွန်တော်တို့ဘွာရှင်းမတူဘူးเนาะအဲ့ဆရာမကြီးတော်မှာသားက1988မှာဝတ္ထုတပုတ်ရေးပါတယ်ဝတ္ထုတပုတ်မာဒီပြည်လုံး shock ဖြစ်သွားတယ်တကယ်
ဟောပေါ့အချက်ပေးခေါင်းလောင်းတယ်မယ်စပကြီးငွေဆိုတာမန္တလေးသားတွေခံစားလို့ရပါတယ်နော်အဲ့တော့1995မှာရန်ကုန်တက္ကသိုလ်ကကျောင်းသားလေးတွေကကြပြစာအုပ်တို့ထုတ်ပါတယ်ရာစုသိမြင့်ကျင်းဆိုတာအဲ့ဒီမှာလဲမန္တလေးနဲ့ပတ်သက်တဲ့ကြပြတစ်ပုဒ်ပါတယ်နော်အဲ့လိုမန္တလေးကျောင်းပဲပြောတာပါမန္တလေးကျောင်းပဲကြပြတစ်ပုဒ်ထက်မှာအမတန်လှပတဲ့နမိတ်ပုံလေးတစ်ခုပါပါတယ်သူကဘလို့သုံးတာလဲဆိုတော့ခယူသင်းဆွဲစားပြူလာတဲ့မြို့အဲ့တော့အဲ့ခယူသင်းဟာအစဆွဲရင်ဆိုလက်ဖျားလေးမှဆွဲလိုက်မယ်နောက်ခြေပြားလေးမှဆွဲလိုက်မယ်ကြောမှဆွဲလိုက်မယ်ရင်မှဆွဲလိုက်မယ်အခုဘယ်လောက်ဆွဲလဲကျွန်တော်မသိဘူးအဲ့တော့နောက်ထပ်ဆွဲလို့ရှိရင်ဥရောအသေးရောကလီစာရောအကုန်ဆွဲသွားလိမ့်မယ်ဆိုတာတော့ကျွန်တော်ပြောပြခြင်းပါအားလုံးမင်္ဂလာပါအဲ့တော့ဒီကိစ္စတစ်ခုလုံးကတော့ကျွန်တော်တို့ interest and concern ပေါ့နော်အကျိုးစီးပွားနဲ့အတူတူစိတ်ပူပင်စရာတွေလည်းပါတယ်အဲ့တော့ခုနဆရာဦးဒီပြောတော့တဲ့ဥအောင်သူငယ်ပြောသလိုပေါ့ဒီနိုင်ငံတကာနဲ့ဆက်ဆံတဲ့အခါမှာကျွန်တော်တို့ဘက်ကကိုယ်တိုင်းပြည်ကိုကာကွယ်ဖို့ကိုယ်အကျိုးစီးပွားကာကွယ်ဖို့ဘယ်လောက်အဆင်သင့်ဖြစ်တယ်လဲဥပဒေတွေရှိသလားဆိုတော့အဲ့ဒီအချက်ကတော့ကျွန်တော်တော်တော်စိတ်ပူတယ်လို့ပြောရမှာအဲ့တော့တစ်ဖက်ကခုကျွန်တော်ဘေးကဒေါက်တာတန်းစင်မောင်ထားပြီးတော့ပြောရတာကျွန်တော်ဆရာဦးမျိုးသူအတိုင်းပါပဲကျွန်တော်အားနာပါတယ်အဲ့တော့ကျွန်တော်သဘောရိုးပြောရရင်ကျွန်တော်မယုံကြည်ဘူးဒီကိစ္စမှာကျွန်တော်တို့ဘက်ကတော်တော်ကျူးဆက်ရမယ်လို့ကျွန်တော်ထင်တယ်။ဘာကြောင့်လဲဆိုတော့ဒီတရုတ်ပြည်နဲ့ပတ်သက်တဲ့ခါးသီးတဲ့အတွေ့အကြုံတွေကျွန်တော်တို့ရှိတယ်။ဥပမာအားဖြင့်ကျွန်တော်1988လူရေတော်ဘုံကြီးကိုသွေးချောင်းစီးတပ်ဖြတ်နေနေပြီးတော့စစ်အာဏာရှင်တွေတက်လာတော့ခဏအထိသူတို့သက်ဆိုးရှိအောင်ကြားခံထားတာတရုတ်ပဲ။အဲ့တော့ကျွန်တော်နှလုံးသားထဲမှာအဲ့ဒီအမုန်းစိတ်အခုထိရှိတယ်။တို့ရာတွင်ကျွန်တော်တို့ကနိုင်ငံရေးလုပ်တယ်စီးပွားရေးလုပ်တယ်ဆိုတာစိတ်ခံစားချက်နဲ့လုပ်လို့မရတော့ကြော်ကြည့်တော့ကျွန်တော်တူးချင်းတွေ OBO ကကျွန်တော်တို့အခွင့်အလမ်းပဲဒါအသိကြီးကျယ်တယ်လို့ကျွန်တော်ယူဆတယ်ကျွန်တော်လုံးမယ်ဆိုတဲ့အခါကျပါတနာကြည့်တော့ကျွန်တော်ကြောက်တယ်အဲ့တော့လေဘရောင်းမှာကျွန်တော်တို့ကြုံခဲ့ရပြီလေဘရောင်းတောင်မှာကွာပါမိုင်လုပ်တဲ့အခါမှာဒီမှာဖြစ်ပြနေတဲ့စာချုပ်တွေကျွန်တော်တို့မသိဘူးခဏအချိန်ထိလည်းမသိရသေးဘူးဥပိုင်နဲ့ချုပ်ထားတဲ့စာချုပ်ဘာတွေပါမှမသိဘူးနောက်လေဘရောင်းမှာဘုန်းကြီးတွေကိုတန်ဃာတော်တွေကိုမီးလောင်ပုံနဲ့ပူဇော်တယ်နော်အဲ့လိုဖြစ်ပြီးတော့လူကြီးကတုံ့ပြန်လာတော့မှစာချုပ်ထဲမှာတကယ်ကိုတိုင်းချစ်ပြီးချစ်ကုမ္ပဏီဖြစ်တဲ့ဥပိုင်နဲ့တရုတ်တွေက80ရာနှုန်းတော့ယူထားတာနိုင်ငံတော်လို့သူတို့ပြောနိုင်ငံတော်800နှုန်းရတာအခုလူတို့ကတိုက်ပွဲဆင်တော့မှပေါ်လာပြီးတော့90စီဖြစ်လာတာဒါကျွန်တော်တို့သိခွင့်မရခဲ့ဘူးဒီတရုတ်ကိုကြောက်ပါတယ်ဆိုတဲ့လူတွေလက်ထက်မှာကျွန်တော်တို့ဖြစ်ခဲ့ကြတာနော်အဲ့ဒါလိုအနေထားမှာကျွန်တော်တို့ကစာချုပ်ချုပ်ရတော့မယ်အခုနိုင်ငံတကာကြည့်ပြန်တော့အခုဆရာတွေပြောတော့ပါပြီနော်ဒါဥအောင်နိုင်ဦးလည်းပြောသွားတယ်သီရိလင်္ကာမှာကျွန်တော်စိတ်ကန်းထိုးအားလိုက်ရတယ်နော်69နှစ်ဘေးလိုက်ရအာဖရိကမှာအဲ့လိုအနေထားတွေတွေ့တယ်အဲ့တော့ကျွန်တော်ဘာလို့လက်ထပ်စိုးရိမ်နေဆိုတော့ကောင်းပြီတရုတ်ပြည်ကဒါဆိုလို့ရှိရင် international commercial ethics ဆိုမလိုက်နာတာနိုင်ငံသားတွေကျင့်ထုံးနေတာမလိုက်နာတာတို့ငါတို့ကိုအချင်းလောက်တာပဲလို့ထင်ခဲ့တာရှိတယ်တော့ကျွန်တော်2014မှာဒီကျွန်တော်ပီကင်းနဲ့ကူမင်းမှာကျင်းပတဲ့ရှေ့နေတွေတရုတ်ရှေ့နေတွေညီလာခံကျွန်တော်တို့တက်ခဲ့တော့ကျွန်တော်ကူမင်းနဲ့9မိုင်ဝေးတဲ့နန်းနင်းဆိုတဲ့မြို့လေးကိုရောက်တယ်9မိုင်ပဲဝေးတာအဲ့ဒီမှာစက်မှုတုံက200ကျော်ရှိတယ်အဲ့ဒီထဲကရေဆိုးတွေ pollution တွေကိုရန်စီမြင့်နဲ့ဆက်နေတဲ့ချောင်းတွေကိုတွန်းချတာမက်ဂနီဆီယမ်ပါတယ်ကော်ပါပါတယ်ကိုဘော့ပါတယ်တန်စတင်ပါတယ်အများကြီးပဲအဲ့တော့ဘာဖြစ်ကုန်လဲဆိုတော့အဲ့ဒီမြင့်နဲ့ချောင်းနဲ့ဆက်နေရန်စီမြင့်ကြီးကမပြာတော့ဘူးဖြူကုန်ပြီကူမင်းမြို့လေကောင်မှာ green lake လို့ခေါ်တဲ့အကန်စိမ်းကြီးကငါးတွေအကုန်သေးနေတာအကုန်သေးနေတာသူ့နိုင်ငံမှာလည်းဒီလိုပဲလုပ်တာပဲနော် land grabbing သိကြောက်စရာကောင်းတယ်သုံးဓာတ်တိုက်တွေဘူဒိုဇာနဲ့ထိုးချတာခင်ဗျားတို့သေချာမသိဘူးလူတွေကကိုယ့်တတ်သေးကြရတယ်နော်သူကမီးရှို့ပြီးတော့တတ်သေးတယ်ဒီလိုဘဝမျိုးတွေရောက်ခဲ့တော့ကျွန်တော်တို့နဲ့ဆက်ဆံမှာကျွန်တော်တော်စိုးရိမ်နေအဲ့တော့ကျွန်တော်တို့ဘက်ကဖြစ်ရင်အရင်တော့ကကျွန်တော်တို့တရုတ်အားကိုပစိန်ယိုးနော်တရုတ်ကြောက်တဲ့လူတွေလို့ကိုပတ်ဆန်ရရင်ပြီးရောတိုင်းပြည်ဘာဖြစ်လို့မလုပ်ဖဲနဲ့ဒါကျွန်တော်ယုံကြည်ပါတယ်ဒါလူဆိုးရပဲနော်လူဆိုးရတယ်ကျွန်တော်တို့အဆိုးရပဲအဲ့ဒီမှာပညာရှင်တွေပါတယ်အဲ့လိုပညာရှင်တွေကစနစ်တကျလုပ်ဖို့လိုတယ်အဲ့တော့ကျွန်တော်တို့မြေတွေသိမ်းပါပဲအခုဒီကျွန်တော်တို့ဒီ corridor တွေလာလို့ရှိရင်မြေသိမ်းတဲ့ကိစ္စရွာပြောင်းတဲ့ကိစ္စတွေပေါ်မယ်တဘာပန်ကြီးကျွန်တော်နားမလဲဘူးမြေသိမ်းတဲ့အခါမှာ1894မြေသိမ်းဥတွေရှိတယ်အဲ့ဒီဥပဒေကြီးကိုလည်းပဲခုလွတ်တော်ကပြင်မှုကြနေပြီဒီဥပဒေကအင်္ဂလိပ်နယ်ကျယ်သမားကကိုလိုနီနယ်ကျယ်သမားပြဋ္ဌာန်းပေမဲ့သူ့ကြီးတော်မျိုးကျွန်တော်မျိုးနိုင်ငံသားတွေကိုတကယ်ကိုတိုင်းသူပြည်သားကိုလူလိုသဘောထားပြီးတော့ပေးထားတယ်ရော်ကြီးတွေတရားစွဲပိုင်ခွင့်အဲ့ဓာတွေကိုစစ်အာဏာရှင်ဆက်လက်ထက်ကအင်မတန်မုန်းတာဒါနယ်ကျယ်ခစ်က
ဥပဒေပါခက်မမီတော့ပါဘူးသူပြောတော့ဖြတ်ဖို့ပြေးနေတာအဲ့ဒီထောင်ချောက်ထဲကိုအခုကျွန်တော်တို့လူတွေဝင်နေကြတယ်ဝင်နေကြတော့ကျွန်တော်အဲ့ဒါကိုစိတ်ပူပါတယ်အမျိုးသားမြေသုံးချမှုဝါဒပေါ်မှာစိတ်ပူတယ်မြေသိမ်းတဲ့ကိစ္စတွေမှာစိတ်ပူတယ်အဲ့ဒီဟာကိုတော့ကျွန်တော်တို့ဒီဟာကိုအခွင့်အလမ်းတရက်အနေနဲ့လုပ်တဲ့နဲ့လုပ်မယ်ဆိုရင်တော့ကိုယ်နိုင်ငံသားတွေအကျိုးစီးပွားထိခိုက်နေတာမှုမရှိအောင်ဥပဒေတွေနော်စနစ်တကျပြင်ဆင်တဲ့နဲ့အကျိုးစီးပွားနဲ့ပတ်သက်လို့လည်းပွင့်ဝင်လင်းလင်းမြင်မြင်သာပေါ့ဗျာကိုကြီးပဲလုပ်ရတာမှမဟုတ်တာဒါလူအစိုးရပဲချပြစေခြင်းနဲ့ဥပဒေအနေနဲ့တော့ပို့ပြီးတော့ဂရုစိုက်လုပ်ရလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကျေးဇူးပါကျွန်မမန်လေးသူဆိုမန်လေးမှာပြန်ပြီးတော့ဒီလိုစကားပြောရလာအရင်ဝမ်းမြောက်မိပါတယ်ပထမဆုံးနဲ့ပြောရမယ်ဆိုရင်တော့ဗောဒီကျမတို့ BRI မှာဒီမြန်မာကအကျိုးစီးပွားအသာရစေဖို့လိုပဲပြောဟလာမြန်မာနိုင်ငံရဲ့အကျိုးစီးပွားကိုအမြင့်ဆုံးမြင့်နေအောင်လုပ်ကြမယ်လို့ပဲပြောဗောနော်အခြေခံအချက်အနေနဲ့ကတော့ကျမတို့အနေနဲ့ကျမတို့ရတဲ့ရထိုက်တဲ့အကျိုးစီးပွားကိုဗောနော်အပြည့်ပြည့်ဝဝရရှိအောင်လုပ်နိုင်ဖို့အရေးကြီးပါတယ်အဲ့လိုပြည့်ပြည့်ဝဝရရှိအောင်လုပ်ဖို့ဆိုရင်ကျမတို့အရင်ဆုံးရှင်းရှင်းလင်းလင်းသိရမှာကတော့ကျမတို့ဘလို့အကျိုးစီးပွားတွေကိုလိုချင်တာလဲဆိုတော့ရှင်းရှင်းလင်းလင်းသိဖို့လိုပဲဗောနော်နောက်တစ်ခုကအဲ့အကျိုးစီးပွားတွေဒီလေဒီကျမတို့နိုင်ငံကရေရှည်ဘယ်ကိုရှေ့ရှုဦးတည်ပြီးသွားနေလဲဆိုတော့ကျမတို့ရဲ့ vision နဲ့သွားပြီးချိတ်ဆက်ထားဖို့လိုပါတယ်ဥပမာတရုတ်နိုင်ငံမှာဆိုရင်စောစောဆရာကြီးဆရာမလည်းအများကြီးပြောသွားကြရတယ်ပေါ့နော်အဲ့တော့တရုတ်နိုင်ငံမှာကျမတို့ဒီChina's dream တွေရှိရဲဟလားတရုတ်အိမ်မက်ဆိုတာရှိရဲနောက်တစ်ခါကျမတို့ရေတိုရေရှည် milestone တွေရှိရဲလား2021မှာဆိုလို့ရှိရင်ကျမတို့အထိုင်လျောက်ဖွံ့ဖြိုးတိုးတက်တရုတ်နိုင်ငံတည်ထောင်ဖို့ဟလား2030မှာဆိုလို့ရှိရင်တမျိုး2049မှာစသဖြင့်ပေါ့နော်ကျမတို့သူ milestone တွေ vision တွေရှိရဲဒီ BRI ဆိုတဲ့တသက်မှတ်ဒီတိုင်းအကောင့်ထဲပေါ်တာမျိုးမဟုတ်ဘူးဒီ vision ကိုတော့ပြီးအထောက်ပံ့ဖြစ်ဖို့အတွက်တရုတ်ကအကောင့်ထဲပေါ်နေရပေါ့နော်အဲ့တော့ခါကျတော့ကျမတို့နိုင်ငံမှာတော့ကျမတို့မြန်မာ dreams ကပါလေအဲ့တော့ကျမပြန်ပြီးစဉ်းစားရလိုက်မယ်ပေါ့နော်နောက်တစ်ခုကဒီ BR အကောင့်ထဲပေါ်တဲ့ခါမှာကျမတို့မြန်မာ dreams ကိုဘယ်လိုမျိုးတွားပြီးအထောက်ပံ့ပေးမလဲဘယ်လိုချိတ်ဆက်မလဲဆိုတော့လဲစပြီးစဉ်းစားဖို့လိုလိမ့်မယ်အခုကကျမတို့ဒီတရုတ်ကမြန်မာနိုင်ငံမှာလာ BRI စောက်ချင်တယ်ကျမတို့ဒီလာလိုက်မယ်တခုရထားလိုက်နေဖောက်မယ်ဟလားကျမတို့ရင်းနှက်စက်ကနေဖောက်မယ်ပေါ့နော်ကျမတို့စဉ်းစားကြတာကတော့ဟုတ်တယ်ဟလားရထားလမ်းနေလာမယ်ရင်းနှက်စက်ကနေလာမယ်ဆိုလို့ရှိရင်တော့ကျမတို့အထိုက်လျောက်ထိအလောက်ကန်ခွန်လန်းနေရမယ်စီးပွားရေးဖွံ့ဖြိုးတိုးတက်မှုရမယ်ဟလားအဲ့လိုတရုတ်ရဲ့ဖွံ့ဖြိုးတိုးတက်မှုကနေလာတဲ့ကျွဲကူးရေပါကျမတို့ဒီအကျိုးစီးပွားမျိုးကိုမျှော်လင့်ကြစဉ်းစားကြရတယ်ပေါ့နော်အဲ့လိုဟာလဲစဉ်းစားရမှာပါဒါပေမဲ့ဒီတဲ့ပို့ပြီးကျမတို့စဉ်းစားတင်တယ်ကျမတို့နောက်နှစ်30နောက်နှစ်50မှာမြန်မာနိုင်ငံကိုကျမတို့တွေဘယ်လိုမြင်နေတာလဲဟလာဒီနေ့ချတဲ့အခြေခံအဆောက်အုံတွေဒီအဲ့ဒါကိုအထောက်ပံ့ဖြစ်ဖို့ဖြစ်ရမှာပေါ့နော်ကျမတို့ဒီဟလာFederal ပြည်အောင်စုကိုကျမတို့ကြီးမှန်းထားတယ်ပေါ့အားလုံးနဲ့ဒါလဲဒါတိုင်းသားတော်တော်များများပြည်သူတော်တော်များဒါဒီကျမတို့ကြီးမှန်းချက်တွေဖြစ်တယ်အဲ့တော့ဆိုလို့ရှိရင်လေဒီနေ့ချတဲ့စောက်လုပ်တဲ့အခြေခံအဆောက်အုံတွေကျမတို့အနာဂတ် Federal နိုင်ငံတော်ကိုအခြေခံကောင်းတွေဖြစ်နေဖို့အထောက်ပံ့ကောင်းတွေဖြစ်နေဖို့လိုတယ်အဲ့လိုပဲကျမတို့စီးပွားရေးကိုမြင့်တင်မယ်ပြောကြတယ်ဘယ်ပိုင်းကမြင့်တင်မှာလဲကျမတို့ agricultural ဘိုင်းပေါ့လေယာစိုက်ပျိုးရေးဘိုင်းကမြင့်တင်ပါလားဒါမှမဟုတ်လို့ရှိရင်ဟလာကျမတို့ဤပညာဘိုင်းကနေမြင့်တင်ပါလားပေါ့နော်အဲ့လိုပဲလေယာစိုက်ပျိုးရေးခုကျမတို့နိုင်ငံဆိုတာလေယာစိုက်ပျိုးအဓိကထားတဲ့နိုင်ငံအဲ့ဒါဆိုဒီနေ့စောက်လုံးမဲ့ဒီနေ့ဒီ BR ရဲ့အခြေခံကောင်းတွေ BR ဒီလေယာစိုက်ပျိုးရေးကိုတစ်ဖက်တစ်လမ်းကနေပြီးတော့ကျမတို့မြင့်တင်နိုင်တဲ့ဒီစီမံကိန်းတွေဖြစ်ဖို့ဒီဇိုင်းဆွဲဖို့ကျမတို့အများကြီးလိုအပ်တယ်ပေါ့နော်အဲအကြောင်းကိုကျမဟိုအဲ့လိုမှမဟုတ်ဘူးနဲ့ကျမတို့ကဒီလက်တလောအလောက်ကန်ဖြည့်ရှင်းရေးဟလာနိုင်ငံတကာ PR တွေရှော့ကြရေးစသဖြင့်ပေါ့နော်ဒီလက်တလောပြဿနာကိုကျမတို့မီးစင်ကြီးကပြောဒီခွေးရောက်ဒီတက်နဲ့လောဟိုခွေးရောက်ဟိုတက်နဲ့လောဆိုတာမျိုးဆိုလို့ရှိရင်ကျမတို့ရတဲ့ရလက်ကလည်းလက်ပူတိုင်ကြက်ပူထိုးတဲ့ရလက်လောက်ပဲကျမတို့ရလိမ့်မယ်ပေါ့နော်အဲ့တော့အဲ့ဒါလေးတစ်ချက်ကျမပြောချင်တယ်နောက်တစ်ချက်ကတော့ကျမတို့အတရုတ်ရဲ့အကျိုးစီးပွားပေါ့ကျမတို့အကျိုးစီးပွားကိုကျမတို့သိဖို့လိုတယ်လို့တရုတ်ရဲ့အကျိုးစီးပွားကိုလည်းကျမတို့သိဖို့လိုတယ်တရုတ်ကဘာလို့မျောလင့်တာလဲဘလို့အကျိုးစီးပွားရေးလိုချင်တာလဲပေါ့အဲ့တော့ပုံမှန်ဆိုလို့ရှိရင်တရုတ်တွေ BRI ဒီစီးပွားရေးစီမံကိန်းဖြစ်တယ်လို့ကြွေးကြော်လေးရှိတယ်ဒါပေမဲ့ကျမတို့တခုတတိချက်ရမှာပေါ့တရုတ်ဒီနိုင်ငံကြီးဖြစ်အင်အားကြီးလာတဲ့နိုင်ငံတကာဖြစ်တဲ့ rising power ပေါ့နော်အဲ့တော့ rising power ဒီဘယ်တော့မှသူ့အကျိုးစီးပွားကိုစဉ်းစားတဲ့အခါမှာတစ်ခွက်တည်းမစဉ်းစားဘူးဟလာတရုတ်စဉ်းစားချက်တွေမှာအားလုံးလည်းပြောသွားပြီးတော့ဟလာနိုင်ငံဒီပြည်တွင်းမှာရှိတဲ့နိုင်ငံတော်ဒီဟိုအချိုးညီဖွံ့ဖြိုးတိုးတက်ရေးတော့စသဖြင့်ဟလာတရုတ်နိုင်ငံ image တိုးတက်ရေးနိုင်ငံလုံခြုံရေးစသဖြင့်အများကြီးပေါ့နော်ဒါမဟာမိတ်တိဆောက်ရေးစဉ်းစားကြမှာပဲအဲ့တော့ကျမတို့အဲ့ဒါကိုကောင်းကောင်းနားလည်ဖို့လိုရပေါ့နော်အဲ့လိုမှနားမလဲပဲနဲ့ကောင်းကောင်းအသုံးမချဘူးဆိုတော့ကျမတို့ဘက်ကနင်းနာရရရှိနိုင်တယ်ဥပမာပြောမယ်ဆိုလို့ရှိရင်ကျမဟိုပြီးခဲ့ရောမကြီးစေးရမှာအားလုံးတတိထားမိကြမယ်လို့ကျမဒီဟိုကျမတို့ speaker တယောက်ကပြောသွားရပေါ့နော်ဒီကျမတို့နိုင်ဟိုရေနံပိုက်ပိုင်းစီမံကိန်းမှာကျမတို့တရုတ်နဲ့ရေနံပိုက်ပိုင်းစီမံကိန်းရှိရယ်ကျမတို့နိုင်ငံ49ရာခိုင်နှုန်းရင်းနှီးမြှုပ်နှံထားတယ်အဲ့ဒီမှာကျမတို့ရှုံးနေတယ်ဟုတ်လားအဲ့တော့ရှုံးနေရဆိုတဲ့အခါမှာအကျိုးမြတ်မရသေးဘူးပေါ့နော်အဲ့တော့
ဒီကျွန်တော်တို့တရုတ်ရဲ့အကျိုးစီးပွားကိုနားလည်မယ်ဆိုတော့ကျွန်တော်တို့လေးလာသူနေနဲ့သိရတုံးသက်လို့ရတာဒီရင်းနှံ pipeline စီမံကိန်းဒီတရုတ်အတွက်ကစီးပွားရေးအကျိုးအမြတ်တဲ့စွမ်းရည်လုံခြုံရေးအကျိုးအမြတ်ကိုကြည့်ရပုံများရဲ့စီမံကိန်းမျိုးဖြစ်တယ်အဲ့တော့အဲ့လိုစီမံကိန်းမျိုးကကျွန်တော်တို့49ရာခိုင်နှုန်းရင်းနှီးမြှုပ်နှံတော့ကျွန်တော်တို့အတွက်ကရှုံးတယ်ဒါပေမဲ့တရုတ်အတွက်ကတော့ဟလာသူစီးပွားရေးအကျိုးအမြတ်မရပါမယ်လို့စွမ်းရည်လုံခြုံရေးတို့အတွက်အထိုက်လျောက်အထောက်အကူဖြစ်သွားတယ်ပေါ့နော်အဲ့တော့ဒါပေမဲ့ကျွန်တော်တို့ဘက်မှာဟလာလူမှုရေးရရှုံးတယ်စီးပွားရေးရရှုံးတယ်နောက်တစ်ခါကျွန်တော်တို့ဒီဘာဝပတ်ဝန်းကျင်ရလဲရှုံးတာပဲအဲ့တော့ဒီလိုစီမံကိန်းတွေပေါ်မှာကျွန်တော်သင်ခန်းစာယူပြီးတော့ရှေ့လျှောက်ဘယ်လိုပိုကောင်းအောင်လုပ်မလဲဆိုတာကိုစပြီးစဉ်းစားဖို့လိုလိမ့်မယ်ပေါ့နော်နောက်ဆုံးတစ်ချက်အနေနဲ့ကတော့ဒီဒီစီမံကိန်းတွေကိုကျွန်တော်အကောင့်ထဲပေါ်မယ်ဆိုလို့ရှိရင်အစိုးရတည်တဲ့ပြင်ဆင်ထားအောင်လည်းမပြီးသေးဘူးဟုတ်လားကျွန်တော်တို့အနေနဲ့ကဒီစီမံကျွန်တော်တို့ပြည်သူတွေကဒီပေါ်မှာပြင်းပြင်းစင်စင်ရှိမထားဘူးဆိုလို့ရှိရင်ဒီကရရှိလာအကျိုးမြတ်တွေကိုကောင်းကောင်းအများဆုံးရိတ်သိမ်းနိုင်မှာမဟုတ်ဘူးပေါ့နော်ဒါလေးလည်းသိထားဖို့လိုတယ်အဲ့တော့စောစောကတော့အောင်နိုင်ဦးပြောသွားတယ်ဒီစောနေသေးရဲ့ပေါ့နော်စောနေသေးရဲ့ဟလာအောက်လိုင်းနေချအောင်ပဲဖြည်းချင်းနဲ့သွားမယ်ဆိုတာပေါ့ဖြစ်ဒါပေမဲ့ကျွန်တော်တို့တရုတ်ဘက်မှာဆိုရင်ဒီချိန်မှာတည်းကတရုတ်ကုန်တွေတရုတ်စီးပွားရေးလုပ်ငန်းရှင်တွေလေဘယ်လိုအပေါက်ကဝင်ရမလဲဘယ်လိုအခွင့်အလမ်းတွေရရှိမလဲဆိုတော့တော်တော်များများသိနေကြပြီသားဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံမှာကြာတော့ဖြစ်နေတာဒီအဆက်အသွယ်ကောင်းတဲ့ထိပ်ပိုင်းခေါင်းဆောင်တွေကလွဲလို့ပေါ့နော်ကျွန်တော်တို့အသေးသားနဲ့အလက်စားစီးပွားရေးလုပ်ငန်းရှင်တွေမှာဘယ်လိုခွင့်လန်းနေရှိမလဲဆိုတာမသိကြသေးဘူးလားကဏ္ဍ12ခုပါဝင်တယ်ဘယ်ကဏ္ဍမှာဘယ်လောက်အတိုင်းအတာတွေရင်းနှီးမြှုပ်နှံမှာလဲဆိုတာကိုကောင်းကောင်းinformation မရှိကြသေးဘူးပေါ့နော်အဲ့တော့သတင်းချက်လက်ကျွန်တော်တို့ထုတ်ပြတဲ့ဘိုင်းမှာပဲဖြစ်ဖြစ်ဒီ vision အမျှော်မြင်ဘိုင်းမှာရှိကျွန်တော်တို့ဒီရဲ့ပုံပြီးထိရောက်လှုပ်ဖို့လုပ်မယ်လို့ကျွန်တော်တို့ယူဆတယ်အဲ့တော့စောနေသေးရဲ့လို့ပြောလို့ရတယ်ဒါပေမဲ့ပြောကောင်းပြောနိုင်တယ်ဒါပေမဲ့လို့စောသိရလေစောပြင်ဆင်နိုင်လေစောပြင်ဆင်နိုင်လေကျွန်တော်တို့ဘက်ကပြင်းပြင်းစင်စင်ဖြစ်အခွင့်အလမ်းအကျိုးမြတ်ကိုများများပုံပြီးအရယူနိုင်လေဖြစ်ပါလိမ့်မယ်ပေါ့နော်အဲ့တော့ပြန်ချုပ်ရမယ်ဆိုလို့ရှိရင်ကျွန်တော်တို့၃ချက်ရှိပါတယ်ပေါ့နော်ပထမဆုံးချက်ကတော့ကျွန်တော်တို့နိုင်ငံကဘယ်လိုအကျိုးစီးပွားကိုလိုချင်တာလဲအဲ့အကျိုးစီးပွားတွေလဲကျွန်တော်တို့နိုင်ငံရဲ့ရေရှည် vision နဲ့တော့ပြီးချိတ်ဆက်ထားဖို့လိုပါလိမ့်မယ်နံပါတ်2ချက်ကတော့ကျွန်တော်အကျိုးစီးပွားကိုသိတယ်လို့မျိုးတရုတ်ရဲ့အကျိုးစီးပွားဘယ်လိုမျိုးသူစဉ်းစားလဲအဲ့ပုံမှာလဲကောင်းကောင်းဝင်ညှိနှိုင်းနိုင်မှုလိုပါလိမ့်မယ်နံပါတ်3ချက်ကတော့ကျွန်တော် information ပေါ့နော် information ကို transparency ရှိရပါလိမ့်မယ်အဲ့ transparency မှာကျွန်တော် information တွေရရှိမယ် information ရရှိမှသာကျွန်တော်တို့ဒီပေါ်မှာကောင်းကောင်းမွန်မွန်ပြင်ဆင်နိုင်မယ်ဒီပေါ်မှာယုံကြည်မှုတွေတိုးတက်လာမယ်အဲ့ဟာနေမှာတစ်ဆင့်ဒါကျွန်တော်တို့ဒီစီမံကိန်းတွေတရုတ်စီမံကိန်းမှာလားဆိုတာမဟုတ်ဘဲနဲ့ကျွန်တော်ကိုယ်ပိုင်ကျွန်တော် ownership ရှိရစီမံကိန်းမျိုးဖြစ်ဖို့လိုပါလိမ့်မယ်ပေါ့နော်ဟုတ်ကျေးဇူးတင်ပါတယ်ရှင်